စစ်ကောင်စီရဲ့နိုင်ငံရေးဝက်ဖဲတွေနောက်မှာရောပါမတော်ပဲလှုပ်ဆရာရှိတာတွေကိုပြည့်ပြည့်တသားလှုပ်ဆောင်ကြဖို့အမျိုးသားညွညွရဲ့အစိုးရအန်ယူဂျီရာယီတမရဒူဝါလရှိလာကတိုက်တွန်းပြောဆိုလိုက်ပါတယ်။တည်င်းအပြည့်စုံကိုတော့အမီယာတင်ဆက်ပေးထားပါတယ်။မြူဒန်ညီညွတ်ရေးအစိုးရ NUG ရဲ့တစဲမြင့်ဆောင်2024အစိုးရအဖွဲ့အစည်းအဝေးမှာ NUG ရဲ့ရာယီသမ္မတဒူဝါလက်ရှိလာကထည့်သွင်းပြောကြားသွားတာဖြစ်ပါတယ်။အချမ်းဘက်စစ်ကောင်စီကထုတ်သွင်းတဲ့နိုင်ငံရေးဝက်ဖဲတွေနောက်မှာမျောမတော်ပဲကျွန်တော်တို့အနေနဲ့ကောက်ပင်ရိတ်ကလေးတို့လိုတိကနေဖြတ်ချရမယ်တံပြန်မှုတွေကိုအမျောမြင်ရှိရှိပြတ်ပြတ်သားသားလုပ်ဖို့ပဲဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီဟာစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးလုပ်နေတဲ့ကိစ္စတွေမှာလည်းစစ်ရေးကိစ္စတွေနိုင်ငံရေးကိစ္စတွေရောပြီးခြေလှမ်းစတင်နေတာတွေ့ရပါတယ်။ဒါကြောင့်ဒီကိစ္စကိုတံပြန်တော်လှန်တဲ့အခါမှာနိုင်ငံရေးအရာလှုပ်ဆောင်ရမှသူရှိတယ်လို့စစ်ရေးအရာလှုပ်ဆောင်ရမှသူလည်းရှိကောင်းရှိနိုင်ပါတယ်။NUG နဲ့တိုင်းသားမဟာမိတ်အဖွဲ့အစည်းအားလုံးဟာလက်နက်ကင်တော်လန်ရေးနဲ့လူထုတိုက်ပွဲကိုပေါင်းဆက်ပြီးဆက်အာဏာရှင်စနစ်ချုပ်ငြင်းရေးကိုကြိုးစားနေတဲ့နေရာမှာခုခံတော်လန်မှုအစင်းလောင်းနဲ့တင်းတိမ်နေလို့မရပဲစီရေးရလက်ထွက်အောင်လှုပ်ဆောင်ဖို့အထူးလိုအပ်တယ်လို့ NUG ရဲ့ယာယီသမ္မတကပြောပါတယ်တဖက်မှာလည်းຫນွေဦးတော်လန်ရေးကာလအတွင်းမှာတွေ့ရတဲ့ခုခံတော်လန်စစ်တိုက်ပွဲတွေနဲ့တိုင်းသားလူမျိုးရေးတိုက်ပွဲတွေကိုခြုံကြည့်မယ်ဆိုရင်စစ်ရေးရလက်နဲ့တော်လန်ရေးရလက်တွေထပ်တူကြတဲ့တိုက်ပွဲတွေရှိတယ်လို့ဒူဝါလရှိလာကဆိုပါတယ်စနစ်တကျကြိုတင်ပြင်ဆင်မှုနဲ့ဗဟုကုတ်ကဲမှုကောင်းမွန်တဲ့ဒေသတွေမှာတော့တော်လန်ရေးရလက်ကောင်းတွေကိုပြင့်မြင်ခဲ့ရတယ်လို့စစ်ရေးရလက်ကောင်းကိုလည်းထပ်တူထမ်းမြတွေ့ရတယ်လို့ NUG ရဲ့ယာယီသမ္မတကပြောပါတယ်ဒါကြောင့်စစ်ရေးကိုစစ်ရေးလို့ပြပြပြင်းပြင်းစဉ်စားလှုပ်ဆောင်ဖို့လိုအပ်တယ်လို့ NUG ရဲ့ယာယီသမ္မတဒူဝါလက်ရှိလာကဆိုပါတယ်ဒီလိုလှုပ်ဆောင်ရမှာလဲပြည်သူလူထုကိုထိခိုက်စေမဲ့ဘေးထွက်ဆိုးကျိုးကိုကြိုတင်တွတ်ဆထားဖို့လိုအပ်တဲ့အပြင်စစ်ရေးနိုင်ငံရေးတတိရှိဖို့လည်းလိုအပ်တယ်လို့ NUG ယာယီသမ္မတကပြောပါတယ်ကျွန်တော်တို့ဟာအကြမ်းဖက်စစ်ကောင်စီကိုအနာပေးလို့လုံးဝမရဘူးလို့ပြောချင်ပါတယ်အခုဆိုရင်စစ်ကောင်စီကအနာတောင်းဖို့ကြိုးစားနေတဲ့ကိစ္စတွေကိုတွေ့မြင်ရပါတယ်။ကျွန်တော်တို့ဟာတန်ပူဆုံးနာနာနှက်ရမယ်လို့ပြောချင်ပါတယ်။ဟုတ်ဆိုရင်နှွေးတော်လန်ကြီးရဲ့ခုတ်ခံတော်လန်စစ်ဖလိုက်တွေနဲ့တိုင်းဒါလူမျိုးမို့တော်လန်ကြီးလိုက်တွေဟာဓာတ်ရက်ချက်ကျိုးတွေထားနေတဲ့အချိန်တွေကိုရောက်ပြီးဖြစ်ပါတယ်။နှွေးဦးတော်လန်ကြီးနဲ့တိုင်းဒါလူမျိုးမတော်လည်ရတွေဟာတသားဒီတထက်ဒီဖြစ်လာတာကိုတွေ့မြင်ရပါတယ်။ဒါဟာကျွန်တော်တို့အားလုံးရဲ့ယုံကြည်ပဲဖြစ်ပါတယ်။ဒီလိုအခြေအနေမျိုးမှာကျွန်တော်တို့ဟာနိုင်ငံရေးသတိလက်လွတ်ပြောဆိုလှုပ်ဆောင်တာမျိုးတွေကိုသတိထားရှောင်ကြဉ်ဖို့လိုပါတယ်။ဒါပြင်အနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုသစ်တည်ဆောက်ရေးအတွက်အရေးကြီးတဲ့အခြေခံအုတ်မြစ်တွေကိုခိုင်ခိုင်မာမာတည်ဆောက်ထားဖို့နဲ့တော်လှန်ရေးအလွန်ကာလရောက်မှတည်ဆောက်ရေးအတွက်ဆိုင်းပြင်းတာမျိုးမဖြစ်စေဘဲအခုကတည်းကကိုစီကိုစီကြိုတင်တည်ဆောက်ဖြစ်တင်ထားဖို့အလေးအနက်ထားတိုက်တွန်းတယ်လို့ဒူဝါလက်ရှိလာကပြောဆိုသွားပါတယ်